ရှိမဖြစ်လိုအပ်သောအဟာရသုံးစားခန်းမျိုးဖြင့်အရက်ကိုလေးကျိန်ကိုခန့်စားရဖို့မကောင်းမှုစီပြီးချွတ်သက်အတွင်တီထောက်ခုရုံကိုမြင့်တက်ရမှာပါ။တိတာသောတီထောက်ခုရုံမှုအတွက်ပြည်သူရှော မင်္ဂလာပါရှင်ကျွန်မတင်နေယူပါ7TV စာမျက်နှာပြန်ညူးစ်တွေကိုစတင်ပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့11မီဒီယာရဲ့အက်ဒီတာချုပ်အပါဝင်3ဦးကိုပုံမှန်905ခွေနဲ့တရားစွဲဆိုခဲ့တဲ့အကြောင်းတင်ဆက်ပေးပါမယ်တိုင်းဒေသကြီးအစိုးရအဖွဲ့ကိုပြည်သူအများကအကြီးညိုပြက်ပြီးအယုံအကြည်မဲ့စေတယ်လို့ဆိုကာ11မီဒီယာဂရုရဲ့အက်ဒီတာချုပ်တာဝန်ခံအက်
ဒီလိုတရားစွဲဆိုတာဟာအောက်တိုဘာလ8ရက်နေ့ထုတ် weekly 11 မှာပါရှိတဲ့စောင်းမတပုတ်ကြောင့်ဆွဲဆိုတာဖြစ်တယ်လို့သတင်းသမားသုံးဦးဘက်ကနေလိုက်လံဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှင်းနေဦးကြည်မြင့်ကပြောပါတယ်။တရားစွဲဆိုခံထားရတဲ့သုံးဦးကတော့အက်ဒီတာချုပ်ဦးကျော်စောလင်း၊တာဝန်ခံအက်ဒီတာဦးနေရီမင်းနဲ့သတင်းထောက်ချုပ်ကိုဖြိုးဝင်ဝင်းတို့ပဲဖြစ်ပါတယ်။ဆောင်းမမှာပါဝင်တဲ့အကြောင်းအရာတွေကတော့ရန်ကုန်တိုင်းလွှတ်တော်မှာတင်ပြခဲ့တဲ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
ရှိတဲ့ဒေသကြီးတွေကိုပြန်လည်ချိန်ဆိုထားပါတယ်တရားစီရင်ရေးအပေါ်ဖိအားပေးခံရတဲ့အကြောင်းတင်ဆက်ပေးပါမယ်တရားစီရင်ရေးအပေါ်ဖိအားပေးခံရတဲ့အကြောင်းရှိုက်ကူးတင်ပြထားတဲ့တမရာကြီးထံပေးစာရုပ်ရှင်ကဟာဇလန်းပြင်ဆင်တာတွေကိုတော်တော်များများလုပ်ခဲ့ရတယ်လို့ဒရိုက်တာဝိုင်းကထုတ်ဖော်ပြောလာပါတယ် ဒီစကားရဲ့စံညွှန်းကိုပေးခဲ့တဲ့2015မှာရိုက်ကူးခွင့်တင်ပြခဲ့ရပြီးစကားအမည်ကိုပြောင်းဖို့ဖိအားပေးခံခဲ့ရတဲ့အပြင်2019အထိရိုက်ကူးခွင့်မရရှိခဲ့ဘူးလို့လည်းဒရိုက်တာဝိုင်းကဆိုပါတယ်။ဒါကြောင့်ဒီစကားရိုက်ကူးခွင့်ရဖို့နှစ်အတွက်ကြာစောင့်ဆိုင်းခဲ့ပြီးမှအစိုးရအသစ်တက်လာချိန်မှာရိုက်ကူးခွင့်ရခဲ့တယ်လို့လည်းပြောပါတယ်။ဒီစကားဟာအဖွားအိုတယောက်ရဲ့သမရစီတိုင်စာတစ်ခုကနေဇ
ရှင်ကနေအမှုပညာအရအောင်မြင်မှုမျိုးကိုလည်းလိုချင်နေဆိုပြီးဒရိုက်တာဝိုင်းကဆိုပါတယ်။တမရကြီးထံပေးစာရုပ်ရှင်စကားမှာတော့တရုတ်ဆောင်လင်းရောင်ချမ်းမင်းရဲ့ထူအကယ်ဒမီဖွေးဖွေးမေဇူးမောင်အရိုင်းအကယ်ဒမီဆော့ဦးတို့ကနေအဓိကပါဝင်တရုတ်ဆောင်ပြီးအခြားအမှုပညာရှင်များစွာပါဝင်ထားကြောင်းလည်းသိရပါတယ်။ ပကိုးတိုင်းဒေသကြီးပေါက်ခေါင်းမြို့အနီးကိုဗဟုပြုပြီးအင်အားအသင့်အင့်ရှိတဲ့ငလျင်တစ်ခုဒီကနေ့ညနေပိုင်း9နာရီလောက်ကလုတ်ခတ်သွားတယ်လို့မိုးလေဝသနဲ့စလာပြည်တာညွှန်ကြားမှုဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်။ငလျင်လုတ်တာကိုတော့ပကိုးတိုင်းအတွင်းကမြို့တော်တော်များများမှာတိတိတတ်တတ်ခန်းစားလိုက်ရတယ်ဆိုပြီးဒေသခံတွေစီကသိရပါတယ်။ အခုနှစ်ဇန်နဝါရီလအတွင်းဖြူမြို့အနီးမှာအင်အားအသင့်တင့်ရှိတဲ့ငလျင်တစ်ခုလုတ်ခတ်ပြီးတဲ့နောက်မှာတော့မြန်မာနိုင်ငံရဲ့ဒေသအချို့မှာအင်အားအသင့်တင့်ရှိတဲ့ငလျင်တွေမကြာခဏဆိုသလိုလုတ်ရှားခဲ့တာလည်းဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့ကတော့မိုးပြန်တိုက်တစ်ခုရဲ့အမိုးဆုံးရှောက်လမ်းမှာနိုင်ငံသားခံယူမှုကြမ်းကြိမ်ပွဲကျင်းပပြုလုပ်ခဲ့တဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါ။
ကနေဒါနိုင်ငံသားခံယူခွင့်ရှောက်ထားသူ6ဦးကိုတိုရန်တိုမြို့ကတရားတစ်ဆယ့်6ထံမြင့်နဲ့စီယံမျောစင်ကြီးရဲ့အမိုးဆုံးရှောက်လန်းနေရာမှာပြုလုပ်ခဲ့ပါတယ်။အော်တိုဘားလာ900ကကနေဒါလူဝင်ခွင့်ကြီးကြပ်ရေးဝင်ကြီးအာမတ်ဟူစိန်ကကနေဒါနိုင်ငံသားခံယူခွင့်ရှောက်ထားသူ6ဦးကိုတိုရန်တိုမြို့ကတရားတစ်ဆယ့်6ထံမြင့်နဲ့စီယံမျောစင်ကြီးရဲ့အမိုးဆုံးရှောက်လန်းပေါ်မှာကြမ်းကြိမ်စေခ
ကနေဒါနိုင်ငံကိုတစ္ဆာစောင့်တိမဲ့အကြောင်းကြံ့ကျင်ခဲ့ကြပါတယ်။ CM မျိုးစင်ဟာ1185ပြည့်မြင့်မာပြီးအရင်ကလည်းအခုလိုမျိုးကနေဒါနိုင်ငံသားခံယူမှုအခမ်းအနားတွေကျင်းပပိုးပေမဲ့အမိုးဆုံးရှောက်လန်းနေရာမှာတော့မဟုတ်ခဲ့ပါဘူး။ကနေဒါဟာလူမျိုးပေါင်းစုံယဉ်ကျေးမှုပေါင်းစုံမှီတင်းနေထိုင်ရာနိုင်ငံတစ်ခုအဖြစ်ဂုဏ်ယူလေ့ရှိပြီး2000ခုနှစ်ထဲမှာနေမဲ့ရွှေပြောင်းအခြေချသူ2300ကျော်ကိုနိုင်ငံသားခံယူခွင့်ပေးအပ်ခဲ့တာလည်းဖြစ်ပါတယ်။